ဒါဥစဉ်တို့ပြောကျင်တာကမိဘဂျေဇူးကိုခုကြည်အောင်ဆက်တယ်နေဥစဉ်ပြပြီးပြီဘုရားရှင်ဆက်တဲ့အကြောင်းဟောပြီးပြီအရှင်သာရိပုတ္တရာဆက်တဲ့အကြောင်းဟောပြီးပြီဒီလောက်နဲ့သိရင်လည်းရပြီသို့တော့နောက်ထပ်ဇက်ကြောင်းတစ်ခုဟောကျင်သေးတယ်တဏှာရီတော့အချိန်ကုန်ပြီပြီးမလားသိကြပြီနော်သိသိကြံပြီးတာပါပဲဟုတ်လားအာလုံးတို့ပရိသတ်တွေဂျေဇူးဆက်တဲ့အောင်လို့ပါဟုတ်လားအမေတို့အဖေတို့ရဲ့မွေးကြေးစုကိုဆက်တတ်ဖို့ရန်လူဘိုးကိုကြည်အောင်ဆက်တတ်ဖို့ရန်ပြည်စည်းနဲ့ကျေးဇူးဆက်ခြင်းနဲ့လည်းသိအောင်ပြောကြခဲ့ပြီးပါပြီတရားနဲ့ကျေးဇူးဆက်ခြင်းနဲ့ပဲဟောကြားခဲ့ပြီးပါပြီအရှင်သာရိပုတ္တရာမထေရမြတ်နဲ့ဘုရားရှင်တို့ရဲ့တရားဓမ္မနဲ့ကျေးဇူးဆက်တဲ့ဤလေးနဲ့ပြီးခဲ့ပြီးပါပြီအင်းမြတ်စွာဘုရားလက်ထက်တော်ကာလတုန်းကယဟန်တော်တစ်ပါးရဲ့ကျေးဇူးဆက်တဲ့ဤလေးကနာကြည့်ကြရအောင်ဘုန်းတော်ရှောက်ပါသခင်ဘုရားရှင်ကိုယ်တော်မြတ်သာဝတိပြင်မောစေတော်ရွှေကြောင်းမှာကင်းအောင်မွေနေရောသတင်းသုံးလို့နေတော်မူစဉ်ကာလတုန်းကပြိဿရဲ့ဘုရားပင်မှာသတင်းသုံးလုံးကလည်းစေတော်ရွှေကြောင်းတော်မှာရှင်တော်မြတ်ဘုရားသတင်းသုံးလို့နေတော်မူတဲ့အချိန်သာဝတိမြို့မှာလည်းပဲမိသားစုတစုရှိကြပါလေဘလောက်တောင်ကြွယ်ဝချမ်းသာသလဲဆိုရင်18ကလေးကြွယ်ဝချမ်းသာပါတယ်ဘလောက်ချမ်းသာလဲ18ကလေးကြွယ်ဝချမ်းသာတဲ့မိသားစုရဲ့သကောင်စရင်ကိုကြည့်လိုက်တဲ့အခါကျတော့အဖေရဲ့အမေရဲ့အရွယ်ရောက်နေပြီဖြစ်တဲ့ตาလေးတယောက်ရင်ပေါင်းလိုက်တော့3ယောက်ပဲရှိတယ်တဲ့သာမေသာဘာသုံးယောက်ပဲအင်းကြီးတိမ်မှာနေပြီးတော့စီစဉ်နေခံစားရင်းနဲ့ပျော်နေလိုက်တာတယောက်တည်းသာရှိတယ်ဟောရင်သာလေးကိုတခြားတခြားသောမိသားစုဝင်တွေနဲ့လုံးဝပတ်သက်ခွင့်မပေးတဲ့အခါသာလေးကလည်းတအိမ်ထဲမှာတယောက်တည်းနေရတော့ပြင်းပြီပေါ့ညနေညနေချင်းရောက်ရင်အင်းကြီးဝရဏာလေးမှထွက်ပြီးတော့မတ်တရက်လမ်းသွားလမ်းလာတွေကိုကြည့်ပြီးတော့ကလေးလေးကပီတိတွေဖြစ်လို့နေခဲ့ရတယ်ပြီးတော့မျိုးကောင်းသားလေးတနည်းဝရန္တာလေးထွက်ပြီးတော့ရက်နေတဲ့အချိန်မိမိတို့ရဲ့အင်းရှင်ကလမ်းမကြီးပေါ်မှာအေးချမ်းနဲ့မျက်နှာအေးချမ်းနဲ့ခြေနှံအသွင်ပြင်းနေနဲ့သွားနေတဲ့လူသားတွေတွေ့တဲ့အခါ"အော်ဒီလူတွေကြည်ရတာအေးချမ်းလိုက်တာဒီလူတွေသွားနေတဲ့ခြေနှံတွေမှာလောဘဒေါသတွေခင်းနေလိုက်တာဘယ်ပေါ်များသွားကြမှာပါလဲ။ဘာချင်းရနဲ့များသွားနေရတာပါလဲ"လို့ပြည့်ကျင်တဲ့စိတ်ကလေးနဲ့အောက်ထက်ကိုအသာဆင်းခရီးသွားရရဲ့အနာကိုကပ်ပြီးတော့မေ့ကြည့်လိုက်တဲ့အခါအကိုကြီးတို့အမကြီးတို့အတော်ကြီးတို့ဘယ်ကိုများသွားကြမှာပါလဲခမားတို့သွားနေလဲမျက်နှာတွေကလည်းအေးချမ်းလိုက်တာခြေလမ်းတွေကလည်းလောဘဒေါသမာနခြေလမ်းတွေကင်းပါလိုက်တာလို့မေ့လိုက်တဲ့အချိန်ပြန်ပြီးတော့ဖြေလိုက်တဲ့သရသံဃာအော်လူကလေးရဲ့ခိုးစီတော်ရွှေကြောင်းတော်မှာဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကညစဉ်ညတိုင်းတရားဓမ္မတွေဟောကြားပေးနေတယ်။ရှင်တော်မြတ်ဘုရားရဲ့တရားဓမ္မတွေကိုနာကြားဖို့ရငါတို့သွားကြမှာပါ။တရားဆိုတာအေးတယ်၊တရားဆိုတာငြိမ့်တယ်၊တရားဆိုတာနှလုံးစိတ်ဝမ်းကိုငြိမ်းချမ်းစေပါတယ်။တို့တရားသွားနာကြမလို့ပါကွယ်တဲ့ပရိသတ်ကြီးဖြစ်သွားမှာလေ။ဒီတော့တရားနာသွားမယ်ဆိုတဲ့အတန်ကြားရတဲ့အချိန်ပါရမီဓက္ခံပါလာတဲ့သူငယ်ဖြစ်တဲ့အတွက်ကြောင့်ဒါဆိုရင်အဲ့ဒီတရားကျွန်တော်ကိုနာလို့မရဘူးလား။ရပါသဘောကွယ်ငါတို့ရဲ့ဘုရားရှင်ကတတိသရွယ်ကုန်းတွေကနေလေသမားတန်အောင်သရောင်းသားတန်အောင်သူဟောတဲ့တရားကိုတကုံသန်နဲ့တစိမ့်ချင်းနဲ့သာဟောကြားတော်မူပါရဲ့။သာလီနဲ့နာကြားနိုင်ပါရဲ့၊နိုင်လာလို့ရပါရဲ့လို့တရားနာပရိသတ်တည်းရဲ့ဆွဲဆောင်မှုအားကောင်းတဲ့အတွက်ကြောင့်နှလုံးသားတွေကသရာတွေကလည်းထက်တဲ့ထက်သန်လာရှင်တော်မြတ်ဘုရားတရားဝေကိုအားခဲ့ရင်လည်းပရိသတ်နောင်နာကလည်းပါသွားလိုက်တာစေတော်ရွှေကြောင်းတော်မှာဘုရားရှင်ကလည်းတရားဓမ္မတွေဟောကြားနေပြီဒါနရဲ့အကြောင်းတွေသီလရဲ့အကြောင်းတွေနတ်ပြည်ချမ်းသာရဲ့အကြောင်းတွေမြမပြည်ချမ်းသာရဲ့အကြောင်းတွေလူမြောက်ကြောင်းတရားတွေကိုစင်စပ်ပပြဲဟောကြားနေတဲ့အထက်ကရှင်တော်မြတ်ဘုရားကအဲ့ဒီနေ့ကြမှာကာမနံအာဒီနဝကထာငါးပြာအာယုံကာမဂုဏ်ကြီးရဲ့အပြစ်တွေကိုတန်းစီပြီးတော့ဟောကြားတော်မူလို့နေပါလေ။ချစ်သားချစ်သမီးတို့
တေနောမြေနရရဲ့ယူပါယုံတတယုံခန္ဓာယောရသယုံဘုဒ္ဓဘာယုံဓမ္မယုံလို့ခေါ်တယ်အာယုံ၆ပါးကမကုန်တရားတို့သည်အဘူနေသာစပြီးတော့အဘူနေသာဆုံးလိမ့်မယ်ထဲတော့မှာအေးကြတဲ့ဆိုတာမရနိုင်ဘူးတကယ်အေးကြတဲ့တရားအစစ်ဆိုတာကယဟန်လို့ရှာနေတဲ့ယဟန်တရားမှသာရှိပါတယ်အေးရာယောင်ညီကြတဲ့ဘဝအေးကြတဲ့ဘဝ အပူရိကင်းတဲ့ဘဝကိုလူကျင်တဲ့အမျိုးကောင်းသားမျိုးကောင်းသမီးပိုင်ရင်တော့ယဟန်ဘဝမှာယဟန်တရားကိုအားထုတ်ရမယ်လို့ရှင်တော်မြတ်ဘုရားကလည်းယဟန်ပြုတာတရားရှာဖို့ဟောကြားတော်မူနေပြီတရားနာကြနေတဲ့သူငယ်လေးရဲ့သရတရားကလည်းထပ်တန်လို့နေပြီဒီလိုနေတဲ့တရားပွဲကြီးပြည့်စုံသွားတဲ့အချိန်ထပ်တန်တဲ့သရတရားကိန်းသွားတဲ့ဟောဒီသရူကောင်းသားလေးအမျိုးကောင်းသားလေး ရှင်တော်မြတ်ဘုရားရဲ့တန်တော်ဘာကိုချင်းကပ်သွားဩဘုံတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တည်းရှင်ဘုရားရဲ့သာသနာမှာဖန်ဝါနိမြကြသင်္ကန်းဆင်းမြန်းကိုရှင်ဟံပြုလိုပါတယ်တပည့်တော်ကိုယဟံပြုခွင့်ပေးသနာတော်မူပါလို့ယဟံပြုခွင့်တောင်းပါတယ်ပြီးတော့မြတ်စွာဘုရားကမြို့ကောင်းသားလေးကိုကြည့်ပြီးတော့ဟဲ့သာလေး အဘိယရဲ့သာသနာကိုဝင်လာကြမယ်မြို့ကောင်းသားမြို့ကောင်းသမီးမှန်ရင်တေတို့ရဲ့မိဘနှစ်ပါးကကြီးကြီးပြူပြူနဲ့ခွင့်ပြုမှသာလည်းဟိုပေးခွင့်ရှိပါတယ်အဲကြောင့်မင်းမိဘနှစ်ပါးကမင်းကိုသာသနာပေါင်ဝင်ဖို့ခွင့်ပေးလိုက်ပြီလားတဲ့ပြိတ္တရဲ့မိဘနှစ်ပါးကခွင့်ပေးလိုက်ပြီလားရှင်ဘုရား တပည့်တော်ရဲ့မိဘနှစ်ပါးကခွင့်ပေးဖို့နေနေသာသာအရှင်ဘုရားဓမ္မကိုတရားလာရောက်ပြီးတော့နာကြားတာတောင်မှမသိကြအစာသေးပါဘူးဖုရားဤကွယ်ဒါဆိုရင်မင်းမိဘနှစ်ပါးထာမှာမင်းခွင့်သွားတောင်းလိုက်အောင်လို့ရှင်တော်မြတ်ဘုရားရဲ့ရှင်တော်တော်ကမင်းကြားလိုက်တယ်ဆိုရင်မင်းမိရဲ့အိမ်ကိုပြေးလေးပြန်မိဘနှစ်ပါးရဲ့ဓမ္မယူသေးစွာဦးနှိမ်ချပြီးတော့အဖေတို့အမေတို့ ကျွန်တော်ဒီမြတ်စွာဘုရားရဲ့တရားကိုနာကြားခဲ့ရပြီပါပြီလူပေါင်းမှာကျင်လျားတဲ့ကျွန်တော်တို့ရဲ့ဘဝငါဗျာအာယုံကာမဂုဏ်နဲ့သာအချိန်ကုန်လို့နေရပါတယ်ငါဗျာအာယုံကာမဂုဏ်တရားတွေကပူလောင်လာပါတယ်ဒါကြောင့်အေးရတဲ့တရားကိုရှာဖွေခွင့်ရဖို့ရန်အတွက်ကျွန်တော်မြတ်စွာဘုရားရဲ့သာသနာမှာဝင်ပြီးတော့ယဟန်ပြုလိုပါတယ်ယဟန်ပြုခွင့်ပေးကြပါလို့ မိဘနှစ်ပါးရဲ့ဌာနမှာခွင့်တောင်းလိုက်တဲ့အချိန်အသက်80ကျော်80တွင်ချင်းနေဝင်ရောက်နေပြီဖြစ်တဲ့အမေအိုကြီးကအသားလေးကိုသိချာကြည့်ငါသားရဲ့မင်းမှုပြောရည်နေခြင်းတဲအီလုံးမှာ80 80နာကန်နေ80နာကန်နေတဲ့အမေအဖေနားရီတိုင်းမျက်စီတွေမုံသွားတွေကြိုခါတွေကိုင်းနေတဲ့ဒီလင်မယားနှစ်ယောက်ကိုမှ မေသာရင်ပြီးတော့မြတ်စွာဘုရားရဲ့သာသနာကိုဝင်သွားမင်းလို့ဆိုနေတယ်မင်းမို့လို့ပြောထွက်နေခြင်းကွယ်ငါသားရဲ့အမေပဲလို့မှဖင်မပေးနိုင်ဘူးတဲ့ငါဖင်မပေးနိုင်မှုသားရဲ့တဲ့အမေတို့ရဲ့အမျိုးကိုပြန်ပြီးတော့ကြီးလိုက်ပါအောင်တမျိုးလုံးတစ်သွေးလုံးမှမှငါသားလေးတယောက်သားလည်းလူပြေမှာခြံထားခဲ့ရမှာငါသားလေးဒီအမေတို့ရဲ့အညွန့်ဖြစ်တဲ့သာကလေးပါ အမေရောအမျိုးကိုဆက်လက်ရှင်းသာမှုဆိုတာငါသားလေးမှာပဲတာဝန်ရှိပါတယ်။ဒါရင်အမေမျက်လုံးအစုံမြင်နေရပြီမယ်ငါသားမရှိရင်ကွယ်နေသလိုပါပဲ။ငါသားလေးရဲ့အမေရဲ့မျက်လုံးဆိုရင်လည်းငါသားလေးပါပဲ။အမေရဲ့အသက်နှလုံးဆိုရင်လည်းငါသားလေးပါပဲ။အမေရဲ့အသက်ဆိုရင်လည်းငါသားလေးပါပဲကွယ်။ဒါကြောင့်အမေပဲနီးနေမှဖင်မပေးနိုင်ပါဘူးကွယ်။ အမိကဘလောက်ပဲသားကတောင်းဆိုတောင်းဆိုခွင့်မပေးတဲ့အခါကြတော့လေသားလေးနဲ့စိတ်ကြည်ညင်းပြီးတော့ကြည့်ပါဒါဆိုရင်တော့သားကတော့နေလို့စားလို့လည်းရမှာမဟုတ်တော့ပါဘူးဆိုမြတ်စွာဘုရားရဲ့တရားတော်ကိုအာယုံပြုသတိရရင်မိဘနှစ်ပါးခွင့်မပြုတဲ့အတွက်ကြောင့်စိတ်ညစ်ခြင်းများစွာနဲ့အိပ်ရာထဲမှာဝင်လေလိုက်တာခွန်ရရလုံးလုံးထမင်းနဲ့ထမစားဘူးရေနဲ့မသောက်ဘူးအယုံဆုံးကျင်ကြီးကျင်နေတော့မစွန့်တော့
ဒီတရားတွေကိုကြည်လိုက်တဲ့အခါကျတော့ငါတို့မှာတယောက်ပေါင်းပြည့်ကြီးမှာဒါဆိုလို့ဒီတရားပဲရှိတာငါတို့တိုင်းလုံးမှာယရနာဆိုလို့ဒီသားလေးတယောက်သာရှိတယ်။
ဒီသားလေးသားဟောဒီလောကကြီးတွေကနေသေဆုံးသွားရင်တော့ငါတို့ယူကြုံမရဖြစ်လို့ငါတို့ပါလိုက်သေးကြရလိမ့်မယ်ထင်တယ်မင်းမတည့်မာနေတော့ဘာသူသာနာအတိုင်းယဟန်ပြုတ်ပင်သာပြေးလိုက်ပါတော့ယဟန်ဘဝမှာရှိနေရင်တော့ငါတို့ယဟန်လေးဘဝနဲ့သာလေးကိုမြင်တွေ့ရအောင်မယ်ဒီလိုသာမြင်တင်ထားရင်တော့မင်းသားလေးကဆန္ဒပြလို့အစာငတ်ခံလို့အသေးခံလိမ့်မယ်ထင်တယ်။ ဘုရားကနာချမှာအဖွားကြီးကလည်းသဘောပေါက်ပြီးတော့ကဲသာသာလာလာလာမင်းဒီလိုကြီးတော့မနေနဲ့ကွယ်သမင်းစားပါဟဲ့ရေတောက်ပါဟဲ့မင်းစီချင်းတဲ့ယဟန်ဘဝကိုအမေကလည်းဖွင့်ပေးပါပြီမင်းအဖေကလည်းချီချင်းနန်းနန်းနဲ့ဖွင့်ပေးလိုက်ပါပြီငါသားလေးသာသနာပေါင်းကိုဝင်ခွင့်ရပါပြီလို့အမေကြီးရဲ့နှုတ်ခါလည်းခွင့်ပြုချက်နဲ့ပေးလိုက်ရောပြိတ္တကြီး အာယပါယနဲ့ဒုံဆိုင်ကြီးစေတော်ကြောင့်တော့ကန္နာကိုရိတိုက်ကိုဝင်ရှင်တော်မြတ်ဘုရားရဲ့ခြေတော်ရဲ့မှာရှင်တော်မြတ်ဘုရားကိုယိုသေးစွာဦးနှင်းချလို့လျှောက်ထားလိုက်ပြီးဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအရှင်ဘုရားရဲ့သာသနာမှာယဟန်ပြုဝင်ရဖို့ရန်အတွက်တပည့်တော်ယံမိဘနှစ်ပါးကကြည်ပြူပြူနဲ့ခွင့်ပေးလိုက်ပါပြီ။ဒါကြောင့်အရှင်ဘုရားတပည့်တော်ကိုသာသနာပေါင်းတွင်သွင်းလို့ပြီးတော်မူပ
Sāsīn dārī bautarā mātī mīyā kū yāṁ yūkvē dāvāṁ bībīrē achē. Kūnākā lūvā jāṁ bāvākā amyūtālī hā, pāvā nīmīyā jātīngā sēmīyā bīrā, shīyāṁ bāvākū yāuṣī tvākē bābī. Amyūkāṁ dārī bābhī dārī. Yāṁ bī dārī achē, yāṁ lūtīyāme parī yādī sābī kū ngāvā tāyitā sē, အဝါတိုင်းတဲ့သင်္ပြီးတဲ့အချိန်ရောက်တော့ကိုလိုလီရဲ့တတိသံဝေကညာနေကနှုတ်ဆွာလို့လာပြီ။အော်ငါသည်မြတ်စွာဘုရားရဲ့တရားတော်ကိုနာကြားပြီးသားအချိန်လုံးကယဟန်ဘုရားမှာယဟန်တရားကိုအားထုတ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ယဟန်ပြုခွင့်ရလာခဲ့တာ။အခုငါသည်သံပြီးတဲ့လည်းပဲသင်္ကြန်လို့တက်မြောက်ခဲ့ပြီ ရသမရှာဖွေမှဖြစ်တော်မယ်လို့ရည်ရွယ်တဲ့စိတ်ဓာတ်တရားကောင်းတဲ့ဘုဖို့ရန်အတွက်ကမ္မထာနိကြတဲ့ကမ္မထာဆရာရဲ့အထံကိုသွားဝိပဿနာအလုံးပေးတရားတွေနာကြားပြီးတဲ့အချိန်သာဝတိမျိုးနဲ့ခန္ဓာနာကတော်ရန်ရှိရာရဲ့သို့သဝေတလုံးသင်္ကန်းသုံးတွေကိုလွယ်လျက်ဖြင့်တောထွက်လို့တရားရှာဖို့ကြွတော်မူခဲ့ပါပြီ။ ကိုယ်တော်နေတော်တဲ့မတရားရှာဖို့ကြွတော်မူလာခဲ့ပြီ။မိမိတစ်ပါးနေကြောင်းလေးပေါ်မှာတပါးလေခင်အောင်ရင်ဖြင့်မိမိရဲ့ယုတ်တရားနန္တရားကိုဝိပဿနာတရားတွေရှုပွားရင်းနဲ့နေလာလိုက်တာနေခါနေလာနာခါနေနှစ်တွေပြောင်းရင်ဆန္ဒနဲ့ဆိုတဲ့ကာလတိုင်အောင်ချင်းနေဝင်ရောက်လာခဲ့ပေမဲ့ ကိုယ်တော်နေ့အသိဉာဏ်မှာဗာတရားဒုတရားမြတ်မှာမရသေးပါ။ပရိသတ်နှစ်ပေါင်းဘလောက်ကြာသွားလဲ။ဒီပေါင်းစံနဲ့တရားဝိပဿနာတရားတွေရှုပွားပြီးမဲ့ပါရမီတက္ကံကိုနုနယ်လာတဲ့အတွက်ကြောင့်ဗာတရားမှလည်းမတွေ့နိုင်။အိမာကျန်ခဲ့တဲ့မိဘတစ်ပါးရဲ့ဘဝဆန္ဒနဲ့အတွင်းကြီးလိုက်ပြန်တော့ ဆန္ဒနဲ့တိုင်တိုင်သာအရင်မရှိတဲ့အခုရေပွားကြီးနေရောင်ရဲ့ဘဝမှာအိမ်မှာခေါ်တာတဲ့ကျွန်နေအမှုလုပ်တွေကဝိုင်းပြီးတော့စရင်နေလေခေါ်တာတစ်ခုကုန်တော့တရားတစ်ခုရောင်တရားတစ်ခုကုန်တော့နောက်တစ်ခုထိုင်ရောင်ရောင်ရင်စားရင်နဲ့တကူပြီးတစ်ခုကုန်လာလိုက်တာနောက်ဆုံးနေစရာအိမ်ကိုယ်တော်မရှိပဲနဲ့ရောင်ချရင်နဲ့သုံးဆွဲလိုက်တာ ခွတ်တယောက်တလုံးလက်ဆွဲပြီးတော့အရက်ထဲမှာလေရင်းတန်းဆုံးနှကွာမှာထိုင်ရင်းနဲ့တောင်းစားလို့နေရရှာပြီ။မိဘနှစ်ပါးကြီးလိုက်တော့လေစီးစိမ်ဥစ္စာကုန်မသွားဘူးလား။ဆန္ဒလေးဆိုတဲ့ကာလတခုအတွင်းမှာအိမ်မှာကြံနေတဲ့မိဘနှစ်ပါးကလည်းစီးစိမ်ဥစ္စာတွေကုန်သွားတဲ့အတွက်ကြောင့်ခွတ်လက်ဆွဲပြီးတော့တောင်းစားတဲ့ဘဝကိုရောက်လို့နေကြရှာပြီ။ တော်တယ်မှာတရားဓမ္မတွေရှာဖွေနေတဲ့ယဟန်ကြီးကြီးလိုက်ပြန်တော့လေပါတရားမှမတွေ့နိုင်သေးတဲ့အခါလောကကြီးကအလုံးကိုရိုက်ဆိုင်နေတယ်လို့ထင်ရပါပြီ။ဒီလိုနဲ့တနေ့ကျတော့သာဝတိကယဟန်တစ်ပါးကလည်းအဲ့ဒီတော်ကြောင်းလေးမှာပဲတရားအားထုတ်ဖို့ဆိုကြွလာတဲ့အခါ
ญาณบัตรสกาธิภโยอศีพะยาจำมาเยนะพะยาเบกจั่วลาลาเนพะยาบ่มีญ์ภโยเยนะตาโหติกจั่วลาลาเนซูโยพะยาศีจำมาโรมูเยนะพะยาอศีนาริบุทธะราโรอศีอานันดาโรจำมาโรมูจาบาเยนะพะยาอานาปะตานะปะสกาธิซูเยนซูเยนเนอศีพะยาตะบี้โยมีพะยาสิพะยา ตาวุฒิမျိုးမှာဆက်ရှိကလေးကျွယ်ွားတဲ့အမျိုးသက်တစ်ခုရှိပါတယ်အဲ့ဒီအမျိုးသက်မှာအဖိုးကြီးဘွားကြီးနှစ်ယောက်ရှိပါတယ်အဲ့ဒီမိသားစုတွေကအဖိုးကြီးဘွားကြီးနှစ်ယောက်တို့ရောကျန်ရမ်းမှာနဲ့ရှိကြပါရဲ့လားဘုရားလို့မိဘတွေအကြောင်းကိုမိဘလို့မပြောသေးဘဲနဲ့မေးလိုက်တဲ့အချိန်အဲ့ဒီအကြောင်းကလည်းတာဝုဒ္ဓတမျိုးလုံးမှာအုပ်အုပ်ကြက်ကြက်နဲ့လူတိုင်းရဲ့ပါဇက်ပြားပြောနေတဲ့စ
ဒီကနေ့ကျွန်တော်တို့ဘုရားရှင်ဘုရားကြောင်းတော့ပြောရမှာစိတ်မကောင်းကြပါတဲ့ဟာရှင်ဘုရားပြောပါဦးဘုရားဗာလေးများဖြစ်လို့လေရှင်ဘုရားဒီဘုရားဘုရားနေအောင်မှာတာလီတယောက်ရှိတယ်လို့တော့တပည့်တော်တို့ကြားဘူးလေမြင်တော့မမြင်ဘူးဘုရားအဲဒီတာလီကလည်းတာလီနာဘဝင်ပြီးတော့တော်တော်သွားတယ်လို့ကြားတယ် အိမ်မှာကျောင်းနေအမှုလုပ်နေတဲ့သားကြီးကြတယ်မိဘနှစ်ပါးရဲ့ဘဝကလည်းအိမ်မှာရှိရတဲ့ကျောင်းနေအမှုလုပ်နေတာဝိုင်းပြီးတော့စည်နေလေစည်နေတဲ့အကုန်လုံးပြောင်းအောင်ဝိုင်းပြီးတော့ဖယ်လိုက်ကြတာအခုဗျာဘုရားဘွားကြီးရဲ့ဘဝမှာမဝရေးစားလေးစားပြီးတော့နမ်းပြီးမှခွတ်ဆွဲတောင်းစားနေရတယ်ကိုရောဆိုတော့ဟိုကိုရောကလည်းအားရပါရနဲ့ဒီဇနံပြောနေတဲ့အချင်း အမေတို့အဖေတို့ရဲ့ဘဝအမှန်ကိုကြားသိရတဲ့ကိုရောလေးရဲ့နှလုံးသားမှာလှမ်းအထိုးခံရသည့်ပမ္မာတဆက်ဆက်တော်ခါနာပြီးတဲ့အချိန်မျက်ရည်ပြိုင်ပြိုင်စီးဟိုကိုရောရဲ့စကားဆုံးတဲ့အချိန်မှာရှိတိုက်လို့ငိုချလိုက်ပါပြီအာရပါရနဲ့ရှက်ကြီးတငင်းနဲ့ငိုးနေလိုက်တာဟိုကိုရောလည်းဘာပြောမှမထားအရှင်ဘုရား တပည့်တော်ပြောတဲ့စကားနဲ့များဗာမျက်မကျင်လို့လည်းဖះဗာမျက်မှားလို့လည်းဖះအရှင်ဘုရားတို့တပည့်တော်စိတ်နှောင့်ရှင်များပြီးပြီသနာဖះပေါ်နေအာဂန္နုဆိုတော့တန်းစီနေလိုက်တာရှင်ဘုရားရှင်ဘုရားပြောတာမမပါဘူးဖះအရှင်ဘုရားပြောတယ်ဘုရားဘွားကြီးတို့ရဲ့သားဆိုတာတပည့်တော်ပါပဲတပည့်တော်ရဲ့မိဘတပည့်ရဲ့ဘဝဒီလောက်တောင်ဖြစ်သွားရတာကိုတပည့်တော်ယူကြုံမရလို့ဝမ်းနေလို့ငုံမိတာပါ အော်ဘုရားဘုရားရဲ့သားဆိုတာအရှင်ဘုရားကိုဟိုကတော့ကလည်းအံ့ဩပြီးတော့ကြည့်ဒါဆိုရင်အရှင်ဘုရားကိုတပည့်တော်မေးပါဦးမယ်အရှင်ဘုရားကရောတော်ထဲမှာတရားအားထုတ်နေတာဘာတရားတွေတွေ့ပြီလဲတဲ့ပြိဿရဲ့ဘာတရားတွေ့ပြီလဲအရှင်ဘုရားတပည့်တော်ရဲ့ပါရမီကလည်းနုနယ်လွန်လာပါတယ်ဆန္ဒနဲ့တိုင်တဲ့သရာတရားထပ်သန်းစွာနဲ့တပည့်တော်ကြိုးစားအားထုတ်ပေမဲ့ တပည့်တော်မှလည်းဘာတရားတို့မှမရသေးပါဘူးဒီတော့ဟိုကတော့ကတုတ်ပြီပေါ့ဟာအရှင်ဘုရားမှားနေပြီချင်းနဲ့တော်ထဲမှာတရားရှာနေတဲ့အရှင်ဘုရားကလည်းဘာတရားမှမတွေ့နိုင်အိမ်မှာကြံနေတဲ့မိဘနှစ်ပါးကလည်းအယူပေါ်အယီတင်းကြံပြီးတော့နမ်းပြီးမှခွတ်ဆွဲပြီးတော့ပိဇာကန်းသာမဝရေသာတောင်းစားလို့နေရရှာတယ် အရှင်ဘုရားဒီအော်ဒီမိဘနှစ်ပါးကိုသာဒီလိုပြစ်ထားမယ်ဆိုရင်အမွေကထိုက်တဲ့သာသမီမဖြစ်ပင်ရှိပါလိမ့်မယ်အရှင်ဘုရားမိဘနှစ်ပါးကိုဖျားတော်မှမပြစ်ပါဘူးဖျားဒါကြောင့်အရှင်ဘုရားကိုတပည့်တော်အကြံပေးလိုပါတယ်အရှင်ဘုရားသာဟုတ်ဒီကိုပြန်လူပါကိုပြန်လူထွက်ပြီးတော့မိအိုဖအိုတွေကိုပြန်ပြီးတော့လှုပ်ကျွေးသင့်ပါတယ်လို့ မိဘနှစ်ပါးကိုလှုပ်ကျွေးတဲ့အကြောင်းလဲဟိုဘုရောကအကျဉ်းချံပြီးသူ့သိတဲ့မှာလဲဆုံးဖြတ်ချက်ကချပြီးပြီဆိုတော့ရှင်ဘုရားတပည့်တော်လဲဒီတိုင်းပဲဆုံးဖြတ်လိုက်ပါပြီဒါကြောင့်တပည့်တော်ရဲ့ဟောဒီတော်ရာကြောင်းလေးကိုအရှင်ဘုရားကိုလှူခဲ့ပါမယ်တပည့်တော်ဒီပရိက္ခရာရှင်ဘုရားကိုပြန်သေးပြီးတော့လာလန့်အတိုင်းပြန်ကြွားရပါတော့မယ်တာဟုတ်ဒီမြို့မှာမဝရေသာစားနေရတဲ့မိဘနှစ်ပါးကို တပည့်တော်သားလာပြန်လုံမကျွေးရင်တော့တပည့်တော်နဲ့အမွေခံမထိုက်တဲ့သာသမီဖြစ်သွားပါလိမ့်မယ်လို့ကြောင်းကလေးကိုလို့မိမိတော်တော်စင်ကာလကပါလာတဲ့သဘေတင်ငန်းကိုတွေ့တာဝတိမျိုးကိုလာရလမ်းလေးအတိုင်းတလမ်းချင်းတလမ်းရင်ကျွာလန်းလို့ပြန်လာခဲ့ပါပြီအတွေ့ရမှာဖိပုံဟိပေါ်နေပြီ
อดุเยมามิปุญญิจิญญีนิวิอ๋องามิวาตะปะตุมยะปิสากาสาจ้องสาเรบวะกูยောက်ลุณีชาวิสัจจะกะเรเจวาฉะสาเกเตงามิวาตะปะบะลောက်ตองมยะซีเยลุบะลောက်ตองมยะโตกาจัญญะติณิสะขันติยะดิมะเลลุลีด้วยเรฉินะณีเนนั่นเย อมีรอภิโรยะจองนี้ตุยไล่เปญเนาะเมญีนี้ปาเปญหมอซี้ญินเนี่ยเย็นเย็นเนเลยเป็นโหยะเปญชาตติณีวินตะคาเปญพี่รอเสร็จแล้วพี่รอขยี้ญินตะเพียตะเพียเนี่ยจวาลาจวาลาญินเนี่ยจวาลาลุลาไล่ได้อะคาตาวติญุเนี่ยมณีมวินเนี่ยหยอกปีโซรอลันนี้ก็นักควาเด ญาบาลันนี้อาจารย์ช่องลั้นลุไล่ทวามะสวยตาวุฒิမျိုးသေးသောရွှေเจ้าတော်ရဲ့မဟုတ်ဘူးဝါကိုတည့်တယ်ဝင်သွားတယ်လမ်းဒေဝလန်นี้อาจารย์ช่องပြီးတော့ไล่ทวามะสวยตาวุฒิမျိုးတကားတွေကိုတတ်ပြီးတော့ဝင်သွားတယ်လမ်းเนี่ยလမ်းဆုံးရဲ့အလယ်မှာကိုရောလီမတ်တက်ရက်ပြီးတော့စဉ်းစားတော်မူရပြန်ပြီ ตาวุฒิอยู่ตะกาโกตัดปิ๊ดยกย่องเมตาวุฒิอยู่ก็ย่องเยงะอภิเนงะอภิโกงะดีญะนี่ก็สาปิ๊ดรอชาก้วยยะเมอมีเนอภิโกกันกองเยดีญะอะตวินมาเมงะเปลี่ยนตุยเล่มเมหรินันไดไล่ตวายินโนศีลโนเมพะยาโกงะอายะปายะภูกวยยะเล่มเมงะเวนังงะนี่ปิ๊ดรอช่องนันยะลิมะเล่โลสิ้นซากันวินโลนี่เดอะฉิง อดุญปันลีกปอลาบีอ๋องาละมนัพพันธ์มีวะนัพพะเนตวินเยหลุถั่วปี้ดอลุบวาโกยောက်ตวาดอมาดีกะนี้ตะญะตาละเยญญะตวาพะยาสาธนามานี่กวินยาดอมาผิดเตอั่วจังศีลโนญะพะยาเยชวยเมญะตะโรโกนอกซ้องอายะปายะผู้ไล่เมศีลโนญะพะยาฮอจาเมดีกะนี้ญะเตยากะงาอายะปายะเนนาจาไล่เม มนัมมูลเนมาเวงะอภิเนอมีโหชาโดเมโลมังกะเนซ้องเพชะกะลีโกฉะตาวุฒิမျိုးเสดอจ้องบางโกตันนันญีဝင်ตวาเดนันลีอะไตตะเพียตะเพียเนชောင်းนั้นชောင်းลั้นโลจวาลันลาไล่ตานิเวโมชุษะฉิงศีลโนญะพะยากะเลตาวุฒิမျိုးกะเสดอชวยจ้องโดมา นิสัยนิสัยหอจาดีเตียธรรมนานจ้องอันใดเตียธรรมนี้สติโลหอจานี่บาบีกุรณีนอกนาก็นี้ပြီးတော့เตียนานนี่ได้အချင်းအဲဒီနေ့ကြမှာပဲရှင်တော်မြတ်ဘုရားကအာလုံးသောယံပရိသတ်လူပရိသတ်တွေကိုဘယ်လိုတရားမျိုးဟောကြားတယ်လဲဆိုရင်မာတုပောတကသုတ်တံနဲ့ ချက်သားတို့တဲ့ဟောဒီလောကကြီးထဲမှာတဘဝတက္ကသဆောင်ရတဲ့မိဘနှစ်ပါးနဲ့ဆုံခွင့်ရတဲ့အချိန်မှာမိဘဘဝတွေကိုပြည့်စုံတဲ့လုံကျွေးခြင်းတရားဓမ္မနဲ့လုံကျွေးခြင်းကိုခေါ်တယ်လုံကျွေးခြင်းကိုသင်တို့ပြုကြရမယ်မိတို့ရဲ့မိဘနှစ်ပါးကမင်းတို့ကိုမွေးဖွားပြီးသားအချိန်တည်းကငါတို့ရဲ့သာသမီတွေကငါတို့ရဲ့ဟောဒီမျောနေခြင်းကဘာနဲ့ပြန်ပြီးတော့ပြည့်စုံနေမယ် မိဘနှစ်ပါးရဲ့နှလုံးသားမှာအဲ့ဒီအချိန်တည်းကမျောနေခဲ့တယ်။အေးမိဘနှစ်ပါးမျောနေသွားတဲ့အဲ့ဒီမျောနေခဲ့တဲ့ကြည်အောင်ဆက်ရမယ်။မိဘနှစ်ပါးရဲ့နှလုံးသားမှာလည်းသရတရားတွေတီအောင်သီလတရားတွေတီအောင်စာသာတရားတွေတီအောင်ပညာတရားတွေတီအောင်ဝင်လည်းပဲမင်းတို့ကြိုးစားပြီးတော့ကျေးဇူးပေးဆက်ရမယ်လို့ရှင်တော်မြတ်ဘုရားကလည်းမိဘကျေးဇူးတရားတွေခေါ်ကြလို့နေတယ် ငါဘုရားဒီပင်မိဘနှစ်ပါးရဲ့ကျေးဇူးကိုဆက်ခံရတယ်။ငါဘုရားရဲ့သာတော်သံဃာတော်ရှင်မြတ်တွေဒီလေ၂၂၉သွယ်သောသိက္ခာပုဂ္ဂိုလ်ဆင်မြန်းထားကြပြီမဲ့အမေရိယဖေရီဆင်းရဲလို့နေမယ်မပြေစုံမှုဒုက္ခရောက်နေမယ်ဆိုရင်သင်တို့ရတာတဲ့ဟောဒီသဘိတ်နဲ့ဆွမ်းခံပြီးတော့လေလုံကျွေးရမယ်။ ဟောဒီသဘေတဲမှာရေအပြည့်တဲ့ပြီးတော့အမေရောအဖေရောသောက်ရေအဖြစ်နဲ့လဲတိုက်ကြွရမယ်ချိုးရေအဖြစ်နဲ့လဲချိုးပေးကောင်းနဲ့အေးမိဘနှစ်ပါးရဲ့ကျင်ကြီးကျင်ငယ်ကိုလည်းသုတ်တင်ပေးကောင်းနဲ့တဲ့ရှင်တော်မြတ်ဘုရားကယဟန်ွေတော်မှကျေးဇူးဆရာမဲအကြောင်းကိုဟောကြားတော်မူနေပါတယ်ဟုတ်လား
ยะฮันเลเวဝီနိတိတ်္ခာဘုဆင်မြန်းထားပြီမြေမိဘဆင်းရဲတဲ့အခါဆွမ်းကျွေးခွင့်မရဘူးလားဟောရဲသဘေကလေးကိုပိုက်ပြီးတော့ဧသင်နေလို့ရတဲ့ဆွမ်းနဲ့ကျွေးကောင်းတယ်ဒီသဘေတွေမှာရေရပြည့်သေးပြီးတော့တောက်ရင်၃ရက်ဖြစ်နေလို့ကျွေးကောင်းတယ်အမေတို့အဖေတို့ကိုခြေစုပ်နဲ့ပြုပြီးတော့လို့ကျွေးကောင်းတယ်လို့ယက်သွားဘုရားကအာရပါရနဲ့ဟောကြားပြီးတဲ့အချိန် ကိုယ်တော်လေးတရားနာရင်လည်းဝန်တာရင်မြည်ရည်ကြာရပြန်ပြီအောင်မလီကံကောင်းလိုက်တဲ့ငါဟောဒီလောကကြီးရဲ့မှာငါလောက်ကံကောင်းတဲ့ပုဂ္ဂိုလ်ရှိနိုင်မယ်မထင်တော့ဘူးရှင်တော်မြတ်ဘုရားရဲ့တရားကိုသာနာမနာကြားမိခဲ့ရင်တော့ငါဒီယခုအချိန်မှာလူထွက်ပြီးတော့လူပေါင်းကိုရောက်နေလိုက်ပြီအောင်မလီအခုတော့ယဟန်ဆိုတာမိဘနှစ်ပါးဆင်းရဲလို့နေရင်ဖြင့် ဆွမ်းခံနေကြွေးကောင်းနေရေခက်နေပြေကောင်းနေဘုကြီးဟောငယ်နေပြူကောင်းနေခြေစုံလက်နေနေပြူပေးကောင်းနေတဲ့ယက်စွာဘုရားကခွင့်ပေးလို့နေပါလားကြည့်တော့ငါလူထွက်เสียဘာလူတော့မလဲတဲ့ငါမသင်္ကန်းသဘသင်္ကန်းသဘိပရိက္ခရာတွေပန်ရှိတယ်ငါနေတိုင်းနေတိုင်းမိဘနှစ်ပါးကိုဆွမ်းခံလို့လုံကြွေးတော့မယ်လို့ဆုံးဖြတ်ချက်ဒီခိုင်ခိုင်းချ တရားလုံးဝသာဝန်းနေစိတ်တည်းနဲ့အိလို့မပြောမိုးတော့ရောင်ဤလင်းအားကြီးအချင်းရောက်ပြီးဆိုတဲ့အခါကျတော့ဇေတောကြောင့်ပေါကသမန်လေးမှာသဘေကလေးကိုအသာချိန်သင်္ကန်းလေးကိုတတ်ပေသဘေကလေးကိုအသာလွယ်သာဝတိမျိုးထဲမှာအာယုဇာခံကြွားဖို့ရာကြွားပြင်ဆင်ပြီးတဲ့အချိန်ကိုတော်လေးဒုတိယအချင်းရက်ပြီးတော့စဉ်းစားရပြန်ပြီ အမေတော်အဖေတို့ကိုအရင်သွားပြီးတော့တွေ့အောင်ရှာရရင်ကောင်းလေမလားဓမ္မမို့ရင်ဟောဒီသဘေထဲမှာရာကူးသွားပူပူလေးတွေရအောင်အလူခံရင်ကောင်းလေမလားအေးမိဘဆိုတာသာသမီကပါလာတဲ့လက်ဆောင်ပစ္စည်းကိုတွေ့ရမြင်ရရင်တန်ဖို့မရှိပဲမရှိညာတော့လည်းပဲငါသားကြီးကတိတယ်လိုက်တာလိန်မာလိုက်တာ သမီးတွေကတိတယ်လိုက်တာလိန်မာလိုက်တာလို့ပျော်တတ်ကြတယ်လို့ငါကြားဘူးတယ်ဒီတော့ငါမိဘနှစ်ပါးနဲ့ငါတွေ့ရင်ငါမှပေးစရာလက်ဆောင်ဆိုလို့ဟောဒီသဘေထဲမှာအလူခံလို့ရလာတဲ့ရာခုပူပူလေးသာပါမယ်ဒါကြောင့်ငါဒီသဘေထဲမှာရာခုပူပူလေးပြည့်အောင်အရင်အလူခံလိုက်မယ်လို့ဆုံးဖြတ်ချက်တွေခိုင်ခိုင်မာမာချ သာဝတိမျိုးကအာယုဇွမ်းတော်လို့တဲ့အင်းလေးကိုတရင်ဝင်တရင်ထွက်တဲ့ရာကိုဇွမ်းတဲ့အလူခံသဘေအနာကြီးလေးနဲ့ပြည့်ပြီဆိုတဲ့အချိန်သဘေလေးကိုအသာဖုံးကျိုးကလေးကိုအသာစီးပြီးတော့ကိုတော်နေချမ်းရစီစီနဲ့ဆောင်းတွင်ကာလဒီမှာလမ်းမရဲ့အလင်မှာမတ်တရက်ပြီးတော့အမေနဲ့အဖေရှာပုံတော်ဖွင့်ရတော့မယ်။ရပြီ အမေတို့အဖေတို့ကိုတွေ့ရင်ကြွေးဖို့ရအတွက်ရာခုပူပူလေးကတော့ငါမရနေပြီအမေနဲ့အဖေဖေနေရာမှာရှိနိုင်မလဲစဉ်းစားရင်းနဲ့ငါရှာရတော့မယ်။ဩငါမိဘတွေကအိမ်လေးရောက်လိုက်ပြီနေစရာအိမ်ပိုင်လည်းမရှိတော့ဘူးဆိုရင်ယခုလိုချမ်းချမ်းစီစီကာလာကြီးမှာတော့တေချာပေါက်ရှိနိုင်တာကအရေးကလေးတွေရှိနေတယ်ဇရက်ဦးဇရက်ပြက်တွေမှာ เจ้าโอเจ้าเพชรดีมาတော့ငါမိဘနှစ်ပါးတေချာပေါက်ရှိနိုင်နေတယ်ထင်တယ်ဒီတော့ငါเจ้าโอเจ้าเพชรဇရက်โอဇရက်ပြက်ဒီမှာအရင်ရှာတာကောင်းပဲတဲ့ခန္ဓာနဲ့ငါเจ้าโอကြီးရှိရဲ့နေရာကိုတုတ်ချင်နေတင်ပြီးတော့လမ်းတပြည့်တပြည့်နေလာတဲ့အချိန်မှာတတိယခုနေတဲ့ယင်လေးကိုအသာဖြစ် เจ้าเยออกมาอมีเนี่ยอภิญญาศีลีมะล่ะเมลุนนี่กะเลกะเลเนี่ยอายาปายาเนี่ยဝင်ပြီးတော့ရှာอ๋อเจ้าออกมาတော့မရှိဘူးအဘောဓာတ်ကသစ္စာရောက်နေကဆွေးနေပြီမဲ့လူတယောက်နှစ်ယောက်တော့တက်လို့နေလို့ရသေးတယ်ထင်တယ်ငါအဖေနဲ့ငါအမေအဘောဓာတ်ကသစ္စာဘုံအဆွေးတွေပြီးမှမြခွေခွေလေးအိတ်လေးမလားဆိုတဲ့အထင်နဲ့ เจ้าเยอบอก็มองไม่เห็นเนี่ยตะปี้တော့ကြီးပြန်เจ้าဘောမှာသာနှက်သွားပြီမယ်အမေနဲ့ဖေးရဲ့ရေညောင်းကိုမတွေ့ရပြန်တပြည့်တပြည့်နဲ့အောက်ဘဝသာရှင်အတွေ့ထဲမှာဝမ်းနေတဲ့စိတ်အားငယ်တဲ့စိတ်ကလေးကဝင်လာပြီဩငါအဖေနဲ့ငါအမေတကယ်ဆိုရင်ဟောဒီလူနေရာမျိုးမှာရှိရမှာ
အခုတော့ဒီလိုနေရာမျိုးတွေတနေရာဝင်တနေရာထွက်ရှာတာတော့မှမတွေ့ဘူးဆိုရင်တော့အော်ငါမိဘနှစ်ပါးခိုးခေါ်တော့ကြွမလာခင်တော့ငါတော့လူပြေမှာသက်ချင်ရှာစီသေးတဲ့ခြင်းနဲ့လူပြေမှာသက်ချင်ရှာမှအခုအချင်းရှိကြပါတော့မလားကွယ်လို့များသွားကြပြီလားမသိဘူးတဲ့အိမ်မယားပဲမရှိတဲ့ပုဂ္ဂိုလ်တွေနေကြတဲ့ဒီနေရာမျိုးမှာအဖေနဲ့အမေမရှိဘူးဆိုရင် အဘိနုနေရာကိုရှာရရင်ကောင်းပြီမလဲလို့အတွင်းတွေကိုချေရမြန်ရှာပြီစိတ်ကူးထဲမှာတွေ့ရပြန်ပြီ။အော်ငါမိကနှစ်ပါးကဘလောက်ပင်ဆင်းရဲသွားတယ်ဘလောက်ပင်စားစရာနေစရာမရှိဘူးလို့ဆိုတော့ညာလေအသက်တွေကြီးလိုက်တော့ရှစ်ဆယ်နာကတ်နေတဲ့အရွယ်ကြီးတွေဖြစ်နေပြီ။တကယ်အနည်းဆုံးရှိနိုင်တာက ငါတို့သာမေသာဘာတွေပျော်ပျော်ကြီးနေခဲ့တဲ့ငါတို့ရဲ့ရက်ွက်ထဲမှာရှိနိုင်တယ်ငါတို့ရက်ွက်ကသစ်ပင်ကြီးတွေရဲ့အောက်မှာရှိနိုင်တယ်ဇရက်ဦးဇရက်ပြတ်တွေနားမှာရှိနိုင်တယ်လို့မိမိတို့နေခဲ့တဲ့ရက်ွက်တွေနဲ့ဒီကိုစိတ်ထဲမှာပြန်အာယုံပြုတ်ပြီးတော့အေးသာမေသာဘာပျော်ပျော်နေခဲ့တဲ့ရက်ွက်လေးရှိရာကိုအတွေ့အကြုံတွေနဲ့တပြေးတပြေးနဲ့ကြွာလန်းလို့သွားရပြန်ပြီ။ နေနေကလည်းတည်ရင်ကြနေပြီမိုးလျော်ကိုကြီးမှတပါးနေမုံကြမှာရှာဖွေနေတဲ့ကိုတော်လေးလူရိပ်လူရောင်းတော့မတွေ့ပြန်တော့အငယ်တဲ့စိတ်တွေကဝင်လာဝမ်းနေတဲ့စိတ်တွေကရင်ထဲမှာမခံနိုင်တဲ့အချိန်မျက်ရည်တွေကလည်းပါပြင်းမောတွင်စီးရင်တဲ့ကိုတော်လေးရှောင်းနှမ်းရင်နဲ့ရှာလာလိုက်တာ လမ်းတော့လမ်းကွာလေးတစ်ခုကိုလှမ်းပြီးကြည့်လိုက်တော့လူနှစ်ယောက်ငုတ်တုတ်ထိုင်းနေတဲ့အသွင်ပြင်လေးနဲ့မြင်ရင်ကိုတော်လေးအတက်သွားတယ်အောင်မလေးမနက်ခင်းဆိုရင်ငါတယောက်ကတမန်လုံးရှာနေလိုက်တာလူလေးလူရောင်းတော့မှမတွေ့ရတဲ့ငါဘဝအေးခဏလမ်းမှာတော့လူရောင်းနှစ်ယောက်တော့တွေ့နေပြီဖရာသညာမှာလို့ငါဘေးနဲ့ငါအမိဖြစ်လိုက်ပါတော့တဲ့ အမြင်အာယုံထဲမှာပေါ်လာတဲ့လူရင်းရှိရာကိုအာရပါရလှမ်းသွတ်သွတ်လက်လက်နဲ့လှမ်းလှမ်းလာတဲ့ခြေလမ်းတွေသည်တပြေးတပြေးနဲ့လူလုံးကွဲတဲ့နေရာကိုရောက်လာလေခြေလမ်းတွေကနှိမ့်နေလာလေတပြေးတပြေးနဲ့နှီးလာလေခြေလမ်းတွေကနှိမ့်လာလေအသွေးအပြင်နဲ့ထင်ရှားလာပြီဆိုတော့ဖြစ်မှဖြစ်ရလေငါအဖေနဲ့ငါအမေပါလား အမေရဲ့အသားရေကလည်းအယိုးပေါ်အရင်တင်တဲ့အသွင်ဖြစ်နေပြီ။ဟိုတားရဲ့သမီးကြီးကြီးလိုက်ပြန်တော့လည်းပဲနွားရည်လိုချီမွနေပြီ။အော်ဟိုဘနာမှာမြင်ရတဲ့အဖေကြီးလိုက်ပြန်တော့လည်းတောင်းဝင်းလေးကိုထောင်ပေးပြီးတော့မလဲအောင်ငုတ်တို့ထိုင်နေရရှာပြီ။အော်သားကြီးရဲ့ပြင်မမိတဲ့ကံမဟုတ်ပေမဲ့ကြစ်ထားမိတဲ့ကံလေးရောက် ငါအဖေနဲ့ငါအမေဒီလိုဖြစ်သွားရလေခြင်းဆိုတဲ့အတွေ့အကြုံကနှိမ့်ဆက်လာတဲ့အခါခြေလမ်းနေရှိမလန်းနိုင်တော့ဘူးတဲ့အသွင်ပြင်းနေသေးချာမြင်ရရင်ခြေလမ်းနေတုံဆိုင်နေလေတဖြည်းဖြည်းနဲ့တလှမ်းလောက်နေရာရောက်ပြီဆိုတော့ကိုတော်လေးနှုတ်ကလည်းပဲအမေလို့လည်းအာရပါရနဲ့အသံထွက်ပြီးတော့မခေါ်နိုင် အဖေလိုလည်းအာရပါရနဲ့အသံထွက်ပြီးတော့မခေါ်နိုင်ခြေလမ်းလေးကလည်းရှင်မတွန်းနိုင်ဝမ်းနေတဲ့စိတ်တွေလည်းဘလောင်ဆူပြီးတော့ကြောက်ရုံကြီးပမာမိဘနှစ်ပါးနဲ့တလန်အကွာလေးမှာရက်နေတဲ့အခါအဖိုးကြီးကကိုတော်လေးမဝဝတ်တော်ဝါတာကြီးပြီးတော့ဟဲ့ရှင်မဒီကနေ့မှသူလူသန်သန်ဟဲ့ငါတို့ရှင်မကိုတော်လေးကဆွမ်းလာရက်နေတယ် ဒီမနက်တမနက်လုံးငါတို့တောင်းနေတာဘာတခုမှမရသေးဘူးအေးဒါရောက်ကိုတော်လေးအနာကိုသွားပြီးတော့ခရော့သွားအဖြစ်နဲ့ရှီခိုးလိုက်ဆမ်းပါတော့ကြာဒီကိုတော်လေးနောက်အိမ်လေးကနောက်မှလူမာတွေမရပဲနေနိုင်မယ်ကွာမင်းခရော့ပြီးတော့ရှောက်လိုက်ဆမ်းပါတဲ့အဖေရတန်းကတုံတုံရင်းရင်းနဲ့အမေကိုခိုင်းနေပြီဆန္ဒနဲ့တိုင်တိုင်မကြရတဲ့အဖေအတန်း အားရည်ကုန်ခံပြီးတော့ဒီတွဲလို့နေပြီ။ဒီတော့အဖေကြီးရဲ့ခိုင်းတဲ့ကြံတဲ့အမေကြီးကရှင်နာကိုလာကိုတော်လေးကိုဥတုံးကြီးညိုညိုတည်တည်နဲ့ဥချပြီးတဲ့အချိန်အရှင်ဘုရားတတိတော်သတိမောင်းနှံဟောဒီနေရာမှာဒီမနက်တောင်းခံနေတာ
ဘာသာကုမလောင်တရားမယာသေးပါဘူးဖေယ။ဒါကြောင့်တပည့်တော်ယိုယိုသိသိနဲ့ကတော့လေခေါ်ရင်ကတော်ချင်းသုံးရင်ကိုပဲကတော်စွမ်းအဖြစ်နဲ့အရှင်ဖေယအလူခံရှေ့ကိုဆက်လက်လို့ကြွားတော်မူပါတော့ဖေယ။ဆန္ဒနဲ့တိုင်တိုင်းခွဲခွာကြရတဲ့အမေအသာကြာရပြန်တော်လေယင်းနဲ့မှလှန်တရားနဲ့အထူးခံလိုက်ရသလိုပဲ။ အောင်မယ်လေးအမိအသားလေးဒုံနေပြီအမိအသားလေးလေးသားတော့မှမဆက်တော့ပါလားအမိရဲ့အသွင်ပြင်းကလည်းအယုံပေါ်အည်တင်နေသလိုအမိရဲ့လေးသားလေးကလည်းအာအင်းလေးခံချောက်နေပါပေါ်လားတဲ့မိဘနှစ်ပါးရဲ့ဖြစ်အင်မြင်လိုက်ရတာမျက်လုံးအင်းကကြားလာတဲ့မျက်ရည်တွေပိတ်ဖုံးသွားတာလောကကြီးကိုတော့မှမသေးခွဲနိုင် เจ้าโยมจีบันมางูงูจีเย็บพี่တော့อมีโลเลสိတ်เท้ก็อจีนจีขอบลาเป็นขอดอเลนุกก็มาถั่วอภีโลสိတ်เท้ก็อจีนจีอายาปายาขอวันนี้ซุนเนเลสိတ်ดีก็คันนี้ได้อัตวะจองอาตางก็ถั่วปอลุมะลากูโรนี้ก็มะตะจีเวดีไซเย็บนี่တော့อโพจีก็แห่อภวาจี နေလျှောက်တာမကြဘူးထင်နေဟဲ့တိကျလျှောက်သမ်းမှာဟဲ့တော့ကြကိုတော်လေးနောက်အိမ်ကြီးကလှူမဲ့လောင်းမဲ့ဟာတွေမရပဲရှိလိမ့်မယ်လို့အမေကိုဒုတိယအကျင့်အဖေကခိုင်းတဲ့အသံကြားရပြန်အမေကဒုတိယအကျင့်ရှိခိုးကတော်လို့လျှောက်ထားပြန်အမေကဒုတိယအကျင့်ရှိခိုးကတော်လို့လျှောက်ထားပြန်အမေကလျှောက်တဲ့အသံရာတတိယအကျင့်ကြားရပြန် အကျဉ်းကြီးလမ်းနဲ့ထိုးခံရသလိုတော့ကားရင်ထဲမှာပူငုံငူကြီးရရင်လည်းကိုတော်လေးနှုတ်ကအသံမထွက်နိုင်တဲ့အခါသွေးကစကားပြောလာပြီတဲ့အဘိုးကြီးရဲ့အသိစိတ်ထဲမှာသွေးကလှုပ်ဆော်လာပြီတန်တော့မိမရဲ့လွန်ခဲ့တဲ့ဆန္ဒနဲ့တုန်းကငါတို့အိမ်ကနေထွက်သွားတယ်ငါတို့ရဲ့သားလေးသာဝတိမျိုးကိုပြန်လာတဲ့အချိန် အသွေးကြီးပြောင်းနေတဲ့ငါတို့ကိုမမတ်မိလို့များဝတ်တော်နဲ့ရက်လို့နေတာလားကွယ်ပင်ကိုယ်တော်လေးအနာကိုကပ်ပြီးတော့တေချာကြည့်စမ်းမအောင်ဒုသားလေးများဖြစ်နေမလားတဲ့အဖိုးကြီးကလည်းသွေးကစကားပြောလာတဲ့အချင်းအဘွားကြီးကလည်းဖြစ်နိုင်တာပေါ့ဖြစ်နိုင်တာပေါ့ကျမတို့သားကြီးဖြစ်ကိုဖြစ်နိုင်တာပေါ့ရင်လို့နှုတ်ကတဖွားဖွားနဲ့ပြောဆို ညလုံးအိမ်မှာကန့်နေတဲ့ချင်းညော်လေးတွေကိုလက်ကလေးနဲ့အသာပေါ်။သာယံလေးရဲ့မျက်နာနာကိုအနာကပ်ပြီးတော့ဖူးတွေ့ကြည့်ယူလိုက်တဲ့အချိန်ကိုတော်လေးရဲ့လက်အမေရဲ့နွမ်းနွမ်းရည်ရည်နဲ့လက်ကလေးကိုအသာကိုင်။အမေဟုတ်ပါတယ်အမေရဲ့အမေတို့ရဲ့သားကြီးမှအမေသားကြီးအစ်စ်ပါအမေ။ အမေတို့ရဲ့ဖြစ်ကိုမြင်ရတာသာရင်ထဲမှာဘယ်လိုမှမခံစားနိုင်လို့နှုတ်ကအမေလို့ဘယ်လိုမှအသံထွက်အောင်သာမခေါ်နိုင်ခဲ့ပါဘူး။အမေအဖေတို့အချင်းချင်းရင်းနေတာအော်ခေါ်နေပေမဲ့ဆုံးနေကြွယ်နေတဲ့သားအတွက်ဘယ်လိုမှအသံထွက်အောင်မခေါ်နိုင်လို့ဒီတိုင်ပဲရက်လို့နေရပါတယ်အမေလို့ အားရပါရနဲ့အမိလက်ကလေးဆုပ်ကမ်းပြီးတော့ပြောလိုက်တဲ့အချင်းအဖိုးကြီးကလည်းအသာလေးမျောနေကြတဲ့မော့ကြည့်နေတဲ့အချင်းအဖွားကြီးကအောင်းနဲ့နောက်ကိုပြန်လှည့်အမလီအဖေကြီးရဲ့မြန်မြန်လာစမ်းမှာတော့တော်ထင်းတဲ့အတိုင်းပဲတော်သားကြီးမှာတော်သားကြီးအစ်စ်ပါကျမတို့ရဲ့သားကြီးမှာကျမတို့ရဲ့သားကြီးအစ်စ်ပါတော့လို့နောက်ကိုလည်းလှည့်ပြောရော အဖိုးကြီးခမရလေးမတ်တက်တော့မရနိုင်ဘူးလေးဘက်တော့အာရပါရနဲ့ပြေးလာသာယံလေးရဲ့ညာဘက်ခြေသလုံးကိုအာရပါရနဲ့ဖတ်ပြီးတော့ဆုတ်ကိုင်းရလာပြီငါတို့ရဲ့သားကြီးပြန်လာပြီလောကကြီးမှာအထီးကျန်တဲ့ဘဝလေးအတွက်ငါတို့ဒီကနေ့ကုန်ဆုံးခဲ့ပြီတဲ့အာရပါရနဲ့ပြောပြီးတော့သာယံတော်နဲ့ပြန်တွေ့ရလို့ဝမ်းသာလုံးလို့ကြာလာတဲ့မျက်ရည်လေး အဖေရဲ့မျက်လုံးကကြားလာတဲ့မျက်ရည်လေးကသာယံလေးရဲ့ညာဘက်ခြေကုန်ပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့စီးကြလို့နေပြီတပြေးတပြေးနဲ့အမေကလည်းခွေခွေလေးနဲ့အောက်ကိုကြာလာပြီသာယံလေးရဲ့ဘေဘက်ခြေသလုံးကိုအာရပါရဆုပ်ကိုင်းနှုတ်ကလည်းမပိကလာပိကလာနဲ့စကားတွေတဖွာဖွာပြောရင်းနဲ့ငုံကြီးလို့နေလိုက်တာ
အမေအမြလုံးငါကြလာတဲ့မျက်ရည်တွေကလည်းသာယာလေးရဲ့ဘေဘချီကုန်ပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့ကြာဆင်းလို့နေပြီအမေတို့အဖေတို့ရဲ့ဖြစ်အင်းကိုမြင်ရလို့ယူယုံမရသွားဝမ်းနဲ့ခံစားနေရတဲ့သာယာလေးရဲ့မျက်လုံးအင်းကမျက်ရည်တွေကလည်းအမေတို့အဖေတို့ရဲ့ကြောကုန်ပေါ်မှာတပေါက်ချင်းတပေါက်ချင်းနဲ့စီးဆင်းလို့ငိုနေလိုက်ကြတာ အချင်းအတော်ကြောင့်ပဲတဲ့သာမိသာပါလေဝါသာလုံးလုံးကြတဲ့မျက်ရည်တွေနဲ့ငိုလို့နေရရှာတယ်ဝါနေလုံးလုံးကြတဲ့မျက်ရည်တွေနဲ့အငုံမဆုံးပဲနဲ့ငိုလို့နေရရှာတယ်အချင်းတန်ကြပြီဆိုတော့ယဟန်လေးကတတိဝင်လာမိမိရဲ့သက်ကလေးညာဘက်သက်ကလေးကိုအောက်ကွာသာလျှော့အဖေ့ရဲ့လက်မောင်းပြောပြောအီအီလေးကိုအသာလေးမှတင် အဖေထလာတော့ဘေဘက်ကလေးကိုအောက်ကွာသာလျှော့အမေရဲ့ဘေဘက်ပခုံးလေးကိုအသာပုတ်ပြီးတော့အမေကိုအသာလေးမတ်တက်ရဖို့တတိပေးလိုက်တဲ့အခါသာမီးသားပါရီမတ်တက်ရလို့မျက်နာရင်းဆုံရပြန်ပြီအဖေကလည်းသားရဲ့ညာဘက်လက်မောင်းကြီးကိုအာရပါရနဲ့ဆုတ်ကိုင်းအမေကလည်းသားရဲ့ဘေဘက်လက်မောင်းကြီးကိုအာရပါရနဲ့ဆုတ်ကိုင်း အောင်မလီအဖေတို့အမေတို့ကအူမင်းသွားလိုက်တာငါသားကြီးကဖြစ်ဖြူဖြူပွေပွေကြီးပဲအရင်တိုင်းပဲဟဲ့ဆိုပြီးတော့သားကြီးကြည့်ပြီးတော့ပြောနေလိုက်ကြတာတဲ့ပြောနေတဲ့စကားတွေထဲမှာဝန်နေတဲ့အတန်ဒီပါလာပြန်ပြီ။အော်ငါသားဆန်းနှစ်တိုင်တိုင်တော်ထဲမှာတရားရှာတာသားလူချင်းနဲ့တရားတွေတွေ့ခဲ့ပြီပေါ့ဝန်သာလိုက်တာသားရဲ့ ငါသားကြီးကတော့တော်ရမတရားရှာလို့တရားတွေ့လို့ပြန်လာပြီအိမ်မှာကြံခဲ့တဲ့အဖေတို့ဘွားကြီးလိုက်ပြန်တော့ငါသားကြီးအတွက်တော်ရကြောင်းလေးတစ်ကြောင်းတော့မှဆောက်လှူနိုင်တဲ့ဘွားကိုမရှိတော့ဘူးအဖေစိတ်မကောင်းလိုက်တာသားရဲ့ငါသားကိုတကယ်ဆိုရင်အဖေတို့ကြောင်းလေးတစ်ကြောင်းတော့ဆောက်ပေးနိုင်ရမှာပေါ့တဲ့ ပရိသတ်ရဲ့ဆန်းနှစ်ခွဲသွားလို့ပြစ်ထားခဲ့တာဒီအဖေနှလုံးသားမှာအပြစ်တစ်ခုမှမပါဘူးတဲ့။သားရဲ့အကျိုးကိုပဲကြည့်ပြီးတော့ငိုနေပြန်ပြီ။ဒီတော့သားလေးကအမေနဲ့ပြည့်လက်မောင်းလေးတွေဆုပ်ကိုင်းခဲ့တိတ်ကြပါတော့လား။ဟိုတစ်ပင်လေးအောက်သွားကြရအောင်ဆိုပြီးတော့တစ်ပင်လေးတစ်ပင်အောက်ကခုံနှံလေးရဲ့အပေါ်မှာအဖေကဘေဘက်ကအဖေကညာဘက်ကထိုင်အမေကဘေဘက်ကထိုင် ตาญาณนี่ก็อเลก็ทายอายาปายาเนี่ยสกาลนี่ผ่องป่วยเปลาะไปได้เฉยอมีรุอภีรุบ่อ้างแก่เสียหลู่တော့ตะเลห่อหินโลกายิเดมาชื่อลาได้ตามีตาบาดิเปลี่ยนส่งยาไปดีกะนี่ดีอาเฉยนี้อจิตันเนี่ยบวรนี้กုံซ้องโลตั้วจักไปโลอ้อมเมไล่ป่าတော့ทีมานี้จิจาซ้ํามาอมีรุอภีรุตื่นไต่ฉินน้องโล ตาตาวุฒิตะเมียวลงปั่นพี่รอยาผู้ซ้วนนี่อลุค้านล่ะเด้ลูกมีบาตะบาโหยาผู้ซ้วนนี่ตัดปะพี่รออายาปายาเนี่ยเปียวเปียวแกเปเปอเมตอกผู้อเมขั่วลีเปอเมตอกผู้อเมขั่วลีเปซุพี่รอขั่วกะลีนี่กูแท้ไปเมลูกอยู่ไกลไล่แต่อาคาลงเเละสันนันนี่จอกาละรงกาชวยปะกามยาเนี่ยสาเกเนี่ยมีบาตะบาเนี่ยเล็ดเท่ละขั่วดี ချင်းရော်တဲ့အလေးလေးပြေးပြီးတော့သာမီးရဲ့ရင်ထဲမှာခံစားရပြန်ပြီ။ဩငါမိုက်ပြစ်သေး။ဆန္ဒလေးတိုင်တိုင်မိဘတစ်ပါးကိုခွဲခွာပြီးတော့ထားခဲ့တဲ့ငါအပြစ်တွေ၊ရွှေပကံများနဲ့စားခဲ့တဲ့ငါမိဘတစ်ပါးစားနေတဲ့ပကံကချင်းရော်လေးလေးနဲ့တောင်ကန်းကြီးနေပါလား။မျက်ရည်လေးတွေအသာသုံးပြီးမှကဲတော်ပါတော့ဒီခွက်တွေနဲ့တောက်မနေပါနဲ့တော့။ သဘေဖုံးလေးကိုအသာလံရလာတဲ့ရာဟုလေးထိုက်တဲ့ဒီအားလျော်စွာအထက်ပူနေတဲ့ရာဟုလေးနှွေးနှွေးလေးဖြောင်းလေအေးလေးနဲ့မုန်ပေးပြီးတဲ့အခါအမေကိုတကြိမ်တိုက်အမေသောပြီးတဲ့အခါဖေကိုတကြိမ်တိုက်တခါပြန်ပြီးတော့အမေကိုတိုက်နေရာဟုလေးတိုက်ကျွေးလို့နေလာလိုက်တာတပြေးတပြေးနဲ့သဘေသေးကရာဟုဟာကုန်ပြီးတော့ငါးစောလောက်ကြံတဲ့အချိန်ရောက်မှာ အသာလေးသဘေလေးကိုဖုံးခဲ့အဖေနဲ့အမေဒီနေရာမှာပဲစောင့်နေကြသာဟောရီသဘေလေးနဲ့သာဝတိဒေတော်ကြောင့်ကိုပြန်မယ်ရေသစင်ပြီးတဲ့အချိန်သာဝတိမြို့မှာနေတဲ့ဇွမ်းနေရအောင်ခံမယ်
နေစွာအတွက်ဆွမ်းဖို့ကိုဟင်ဖို့ကိုလေးရလာရင်လေအဖေနဲ့အမေကိုခေါ်နေနေရမို့သာလာပြီးတော့ကြွေးပါဦးမယ်တဲ့ကိုတော်လေးကြောင်းကိုအသာပြန်မိဘနဲ့ပါပြင်ရင်မြို့မကြမှာဆိုရင်လည်းအတွက်ကြောင့်သူ့အတွက်စောစောကခြံထားတဲ့ဘဝရေသာရာကိုဆွမ်းနေငါဆုံးကိုရည်ရည်နဲ့ကျင်းပြီးတော့အာယုံစွမ်းအဖြစ်နဲ့ဖုံးပြီးတော့မူရရှာတယ် နေခဲ့အချင်းရောက်ပြီးစေတားရေးစတဲ့နိုင်နေစွာအတွက်ဆွမ်းခံရလာတဲ့ဆွမ်းဖို့ဘုံလေးနဲ့သစ်ပင်ဤမှာစောင့်နေတဲ့မိဘနှစ်ပါးရဲ့အထံကိုအမြန်သွားအမေတော်ဘေတော်ကိုဆွမ်းဖို့ဘုံဟင်ဖို့ဘုံလေးနဲ့နေပြီးတော့ပြုစုလုပ်ကျွေးလို့နေလိုက်တာငါသားကြီးကျွေးတယ်ဆိုငါသားကြီးလူလာဩရသာကျွေးတဲ့ဆွမ်းရင်တို့မိဘတစ်ပါးကလည်းအားရပါရနဲ့စားသုံးလို့နေလိုက်တာ ကိုယ်တော်လေးဖုံးပေးဖို့ရအတွက်တောင်းမှာငါလုံစာလေးကိုမနေချင်အောင်ခြံခဲ့ရတယ်ပြီးတော့ကိုတော်လေးကကြောင်းရောက်မှာအဲ့ဒီငါလုံစာမဝရေစာလေးဖုံးပေးပြီးတော့မပြည့်သေးတဲ့ဘိုက်ကိုရေနဲ့ပဲဖြည့်တနေ့တနေ့ဒီလိုနဲ့ပဲအာယုံစွမ်းကြီးကျွေးနေစွမ်းကြီးကျွေးနဲ့ကျွေးလာလိုက်တာမိဘနှစ်ပါးရဲ့အသားရည်တွေကတစ်ဖြည့်တစ်ဖြည့်နဲ့ဝင်ပါလို့ဆိုပြလာပြီး ကိုယ်တော်လေးရဲ့အသားရည်တွေကတော့ဖွဲ့ရွှေချောင်းကလေးလိုပဲတစ်ဖြည့်တစ်ဖြည့်နဲ့ပင်လီလို့လာပြီးတခါတခါကြပြန်တော့အရက်သေးဆုံးခံသွားတော့သင်္ကန်းလေးတွေရတယ်တဲ့ရတဲ့သင်္ကန်းလေးတည်းကိုအလေကဓာကလေးနဲ့ပိုင်အမိဟိုတတ်တဲ့ပင်အမေဟိုတတ်တဲ့ထမင်းအဟောင်းလေးကိုကြောင်းကိုယူ အဘိဓမ္မာရဝဒရေပစုတမိန်လေးကိုစက်ချုံလျှောဖို့ပြီးတဲ့အခါသစ်ခေါရောင်လေးဆိုပြီးတော့ကိုတော်လေးကသင်္ကန်းအဖြစ်ဝတ်ဆင်လိုက်တဲ့အချိန်ဝတ်တာရဲ့အဝတ်သင်္ကန်းကိုကြည့်လိုက်ပြန်တော့လည်းနွမ်းနွမ်းရည်ရည်ပြီးပြီးတည်တည်ပြီးတော့ကြံတဲ့ကိုတော်လေးကဒီကိုတော်လေးကိုအကဲခံပြီးတော့ကြည့်နေတာအရှင်ဘုရား အရှင်ဘုရားရဲ့အသွင်အပြင်းကတကယ်ကိုကြည်လင်လန်းဆန်းလို့နေခဲ့ပါတယ်အရှင်ဘုရားရဲ့အသာရည်တွေကလည်းဝင်ပါဆိုပြေလို့နေပါတယ်အခုတော့ကိုရောကြည့်ရတာအသာရည်တွေကလည်းခံချောက်ပင်လို့လာတယ်ဝတ်စင်တာလည်းဝတ်စင်ကလည်းနွမ်းရည်လို့နေတယ်ကိုရောဖေးအချင်းရကြောက်များဒီလိုဖြစ်ရတာလေ ကိုယ်တော်လေးတွေကတပါးပြီးတပါးနာမီးနေတော့မဆက်ပါဘူးတဲ့ရဟန်းလေးကလည်းသူ့မိဘနှစ်ပါးကိုနေတဲ့အာယုံဆုံးကျွေးရတဲ့အကြောင်းနေဆုံးခံပြီးတော့ကျွေးရတဲ့အကြောင်းကျန်တာလေးမှသူ့ဖုံးမရလို့မဝရေစာစားလာလို့ဒီလိုပိန်လာရတဲ့အကြောင်းမိဘနှစ်ပါးကိုသင်္ကန်းနေဝတ်ဆင်ပြီးလို့မိဘနှစ်ပါးရဲ့အကြကိုပဲသင်္ကန်းအဖြစ်ဝတ်ဆင်ရတဲ့အကြောင်းလေးပြောလိုက်တဲ့အခါ တကယ်သာသနာမှာတကယ်တည်တဲ့ကိုယ်တော်တွေကတော့ဝမ်းမြောက်ဝမ်းသာသာတို့ခေါ်တော်မူကြပါတယ်အေးတကယ်မတည်တဲ့ကိုယ်တော်တွေကြတော့ကုထုဇဉ်သဘာဝအတိုင်းအတင်းအဖျင်းတွေဆိုကုန်ရပြီဟာဒီကိုယ်တော်တော်အောက်တန်းကြတဲ့ကိုယ်တော်ပဲတဲ့လူတကာတကမတွေထပ်သန်စွာလောင်းလို့လိုက်တယ်ဆွမ်းပြီးသင်္ကန်းတွေကို လူတွေကိုဒီကိုယ်တော်ပြန်ပြီးတော့ကျွေးနေပြန်ပြီးတော့ဝှယုံပေးနေတယ်ဟာဒီကိုယ်တော်တော်တော်အောက်တန်းကြတာပဲပေါ့လေတပါးနဲ့တပါးတစ်ဆင့်နဲ့တစ်ဆင့်စကားတွေပြောဆိုလာလိုက်တာကျေကျေပြန့်ပြန့်နဲ့စကားတွေပြန်နှံလို့လာတဲ့အချိန်တဏှိသောအခါမှာတန်ခါပရိသတ်ရှင်ဆုံးကြီးနေတဲ့အစီအဝေးမှာရှင်တော်မြတ်ဘုရားကမိန့်ကြတော်မူပြီးချစ်သာလာသာဟောဒီမှာ မေဟောသံဃာတော်တော်များများကပြောကုန်ကြပြီးမင်းစီလူတကာတကမာတွေထပ်သန်စွာသရာတရားနဲ့လှူဒါန်းလိုက်တဲ့ထွန်းနေသင်္ကန်းတွေကိုလူတွေကိုပြန်ပြီးတော့ကျွေးနေတယ်လူတွေကိုပြန်ပြီးတော့ဝေယုံပေးနေတယ်လို့ပြောနေကြတယ်သူတို့ပြောတဲ့အတိုင်းသင်ချစ်သားတကယ်ကိုကျူးလွန်မိပါသလားမလားပါရှင်ဘုရားရှင်တော်မြတ်ဗျာမိကြတဲ့အတိုင်း တပည့်တော်သည်အရှင်ဘုရားယသနာမှာနေရင်ဖြင့်လူတွေကိုသင်္ကန်းလည်းလည်းဟုတ်ပေးမိပါတယ်ဆွမ်းလည်းလည်းပဲလုပ်ကျွေးမိပါတယ်ဒီတော့အာလုံးသံဃာတွေအာယုံစပြီးတော့ဒီကိုယ်တော်တော်မြတ်စွာဘုရားဗာဒံပေးမလဲပေါ့လေစောင့်နာထောင်နေတဲ့အချိန်ရှင်တော်မြတ်ဘုရားကကိုတော်လေးကိုမေခေါ်ထုတ်ပြန်ပြီး
ဒီဘောင်ချက်ကမင်းဘသူတွေကိုလုံကျွေးပြီးတော့ဘသူတွေဝှက်ယုံပေးနေတာလဲ။ဘောနာနေဝဆိုနေတော့ဘာတော်မူပါသောမြတ်စွာဘုရား။လွန်ခဲ့သောဆန္ဒတွေကာလတုန်းကဆက်ရှိကလေးကျွေးဝါချမ်းသာခဲ့တဲ့တပည့်တော်ရဲ့မိဘနှစ်ပါးသည်တပည့်တော်တာလနာဘဝင်ပြီးတော့တရားရှာနေတဲ့အချိန် ဒီစေတရားကုန်လုံးပြတ်ဆုံးသွားတဲ့အတွက်ကြောင့်လမ်းပြမှာခွတ်တရားတလုံးကန်ပြီးတော့တောင်းစားလို့နေရပါတယ်။အလိုစားဝန်ဒီစေနေတဲ့အတွက်ကြောင့်အရှင်ဘုရားဟောကြားတဲ့တရားနာစရာတိုင်းတပည့်တော်ဒီတပည့်တော်ရဲ့မိဘနှစ်ပါးကိုနေ့စဉ်နေတဲ့အာယုံစွာနေသွားပြတဲ့အလူခန်းလို့ကျွေးမိပါတယ်။ရလာတဲ့သင်္ကန်းနေနဲ့လေဝေယုံလို့ပေးခဲ့မိပါတယ်မြတ်စွာဘုရား။ ပြောကိုယ်တော်လေးကိုဘာအမိန့်ချမလဲလို့သံဃာတော်ရှင်ပြတ်တွေစုပေါင်းပြီးတော့အာယုံဆိုင်နေတဲ့အချိန်ရှင်တော်မြတ်ဘုရားရဲ့ညာလက်တော်ကိုယ်တော်လေးရဲ့ကျော်ပေါ်မှုအသာတင်အာလုံးသောသံဃာပရိသတ်တို့ရဲ့အလင်မှာသာဓုသာဓုသာဓုချစ်သာသင်္ချင်သာဒီငါဘုရားနုတင်ကာလတုန်းကခြင်းစဉ်အတိုင်း တသွေမတိလိုက်လာကျင့်သုံးခဲ့တဲ့ငါသားတော်ကြီးပိသပါပေတယ်။ပရိသတ်မြတ်စွာဘုရားကဘာလုပ်သလဲ။သာဓုခေါ်တယ်တဲ့။ဘာကြောင့်သာဓုခေါ်တာလဲ။မိဘနှစ်ပါးကိုလုပ်ကျွေးတဲ့နေရာမှာတဲ့။သင်္ချေသာဒီငါဘုရားနုတင်ကာလတုန်းကခြင်းစေအတိုင်း တသွေးမတိလိုက်တာကျင်ဆုံးခဲ့တဲ့ငါသားတော်ကြီးပိသပါပေတယ်လို့ရှင်တော်မြတ်ဘုရားကမိန့်ကြားတော်မူလိုက်တဲ့အခါကြံတဲ့ကိုတော်ကြီးပြောစရာစကားကြံသေးရဲ့လား။အင်းဒီအချိန်ပြောစရာမကြံမိမဲ့တောင်းစရာတရားကတော့ပေါ်လာပြီ။ခုနကပြောနေတဲ့ကိုတော်ကြီးကမြတ်စွာဘုရားနာကတ်လာတယ်။ဘုန်းတော်ကြီးသောမူသောမြတ်စွာဘုရား ဟောဒီကိုယ်တော်လေးမိဘနှစ်ပါးကိုနေ့စဉ်နေ့တိုင်းလှုပ်ကျွေးနေကြတာတပည့်တော်တို့မြင်လဲမြင်ကြရပါတယ်ကြားလဲကြားရရပါတယ်အရှင်ဘုရားသာသနာပြုစဉ်ကာလဘဝသန္တာဖြည့်စည်းစဉ်ကာလတုန်းကမိဘနှစ်ပါးကိုပြုခဲ့တဲ့တောင်းဝတရားတွေမိဘနှစ်ပါးရဲ့ဘဝမှာလှုပ်ကျွေးခဲ့တဲ့အကြောင်းတွေ ပြန်ပြောင်းလို့ဟောကြားတော်မူပါတယ်တရားတောင်းတော်မူကြပါတယ်ပရိသတ်ဘာလုပ်လဲအဲ့ဒီကျမ်းမှာတရားတောင်းတာပရိသတ်အခုမှတရားကတောင်းယုံရှိသေးတယ်ဘယ်နှစ်နာရီသိုးသွားပြီလဲနှစ်နာရီခွဲပဲရှိသေးတယ်သုံးနာရီမပြည့်သေးဘူးဟုတ်လားအဲ့တော့မှယဟန်ကြီးကယဟန်တောင်းမှာမြတ်စွာဘုရားက ဒီယဟန်လေးကိုအကြောင်းပြုပြီးတော့ခုနကမိဘနှစ်ပါးကိုကျေးဇူးဆက်ရမယ်အကြောင်းလေးဘာကိုအခြေခံထားလဲဆိုရင်တို့အားလုံးသိပြီးသားဖြစ်တဲ့သုဝနာသာမဆက်အဲ့ဒီနေရာမှာဟောတာဟုတ်လားပြောပရိသတ်ဘာဆက်ကိုဟောလဲပြန်ဖို့မစင်စားနဲ့သုဝနာသာမဆက်ရောက်ဖို့မရောက်ဘူးဟုတ်လားဟမ်ရောက်ပြီလားအေးဒါရောအားလုံးတော့တို့တရားဓမ္မပေါင်းသူတော်ကောင်းနေ ဒီနေရာမှာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဟောကြားလိုက်တဲ့သုဝနာသာမသောရဲ့ရှိပိုင်းဤဓမ္မမိဘနှစ်ပါးရဲ့ညှို့နှိမ့်ချက်၅မျိုးကိုကြည်အောင်ပြည့်စုံရမယ်ဆိုတဲ့အကြောင်းမိဘနှစ်ပါးကိုသဒ္ဓါသီလစာကပညာတရားတွေနှလုံးသားမှာတည်အောင်ကြိုးစားရမယ်ဆိုတဲ့အကြောင်းဟောဒီကိုကျန်နေတာကြည်အောင်ဆက်ရင်မိဘနှစ်ပါးရဲ့နှုတ်ကိုလည်းခြေဖို့ကိုကြည်အောင်ဆက်ရရောက်တဲ့ဆိုတဲ့အကြောင်း ရှင်တော်မြတ်ဘုရားကိုယ်တိုင်ကျေးဇူးဆက်တဲ့အကြောင်းကိုဟောကြားပြတဲ့အချိန်မိဘနှစ်ပါးကိုကျေးဇူးဆက်လိုက်လို့ရလိုက်တဲ့သာသမီတွေရဲ့ကောင်းကျိုးတရားတဲ့ပရိသတ်မကြပါဘူးကလားငါးမိနစ်ပါပဲပြီးတော့မှာဟုတ်လားယောမတရံပိတရဝမေသောဓမ္မိနာဘောဇတိဒေဝနာပိတိကိသန္တိမာတာပိတိတရဏရံ ခြေသာခြေသမီးတို့ဟောရင်တော့ကမှရှိကြတဲ့သာကောင်းရတနာသမီးလေးမာတို့သည်မိမိရဲ့မိဘနှစ်ပါးကိုပြည့်စည်ဓမ္မနထာနနဲ့သာလှုပ်ကြွေးလိုက်ကြမယ်ဆိုရင်အေးမိဘနှစ်ပါးကိုအဲ့ဒီပြည့်စည်တဲ့ကျေးဇူးဆက်တဲ့သာသမီတရားဓမ္မနဲ့ကျေးဇူးဆက်တဲ့သာသမီတွေကိုဒီဝါနံပြီးမမြင်ရတဲ့နတ်တွေကလည်း
ဒီကိန်းဆန်းဒီဆေးကုပေးရနေကုန်၏သေတ္တမိဘနှစ်ပါးလုံကျွေးတဲ့သာသမီကိုနတ်ဒီကပါလုံပေးတယ်ဆေးကုပေးတယ်ဒုနာသာမသမ္မာဒုနာသာမနေညာစိတ်တဲ့နော်ဘယ်သူတွေဆေးကုပေးတယ်နတ်ဒီကဆေးကုပေးတာဟုတ်လားဒီတော့အာလုံးတို့တရားဓမ္မပေါ်သူတော်ကောင်းနေဒီတရားနာပြီးတဲ့အချိန်မှာယူယူလေးပဲသင်္ကန်းကယူကြည့် မိဘနှစ်ပါးကိုလုံကျွေးတဲ့သာသမီဟာမိဘအတွက်လားကိုယ့်အတွက်လားကိုယ့်အတွက်ပဲဟောဒီထဲမှာပညာရှာနေကြတဲ့ညီငယ်ညီမငယ်လေးတွေပါတယ်စီဝါရှာနေကြတဲ့ညီငယ်ညီမငယ်တွေပါတယ်ယာတို့တက်ကျင်ကြတဲ့ညီငယ်ညီမငယ်တွေပါတယ်ဂုံတိုက်ကြီးတွေတန်ကြီးတွေတည်ကျင်းကြတဲ့ဒကာကြီးတွေဒကာမကြီးတွေပါတယ်ဘုကုံကုံပြောမယ်နှလုံးသုံးလုံးပေါက်ချင်ကြတဲ့လူတွေလည်းပါအောင်မှာဟောတယ်မို့လား ဘုသူစီမတောင်းမနေနဲ့ဘယ်နဲ့မှတင်းမနေနဲ့အဲ့ဒီကောင်းကျိုးတွေတကယ်လိုချင်နေဆိုရင်အိမ်ဦးနဲ့အစ်စ်ဖြစ်တဲ့ကျေးဇူးအစီဆုံးမိဘနှစ်ပါးကိုသာလုပ်ကျွေးဖျားပေးထားပြီလားဟုတ်တယ်မို့လားမိဘနှစ်ပါးကိုသာတကယ်ပြည့်စုံဓမ္မမထာနာနဲ့ဆက်ကြမယ်ဆိုရင်မမြင်နိုင်တဲ့အိမ်ဆောင်နဲ့ဒီကိုဆောင်နဲ့ဒီသာသနာဆောင်နဲ့ဒီကိုကြီးကျော်မနေလေးမကြအကုန်လုံးက ဒီသာသမီတွေကိုစောင်းရှောင်းရတယ်လှုပ်ကျွေးရတယ်ဟိုကုံကုံပြောမယ်သူတို့ကတော့ပြန်ပြီးတော့ဥချရတယ်ဟုတ်လားခုတော့အိမ်ဦးနဲ့ဖြစ်တဲ့မိဘနှစ်ပါးကျတော့ကျွေးပေါ်မရမဲနဲ့ဖို့မစားနိုင်နဲ့မှန်းနေလေးပဲကြောက်ဖို့အပြတ်မခံဘူးပြင်းပြင်းတင်လှုပ်နေတာဟုတ်လားအဲ့ဒီကြောက်ဖို့အမေကြော်ကျွေးတာရင်အမေသမီးတက်တက်ကောင်းကောင်းမစားရဘူးလားယိုးယိုးလေးကိုအဆန်းလှုပ်နေတာဟုတ်တယ်မို့လားဒါနံပ
ကလာအောင်မယ်စီဝါရေးတက်ချင်လားတက်မယ်ရာထူးတက်ချင်လားတက်မယ်ဘာမှရရရာမချင်းနဲ့အဲ့ဒါအကောင်းဆုံးရတရားပဲဟုတ်လားအမင်းတားပြင်းနေပရိုမိုးရှင်းလိုချင်နေပြီမေတ္တာပို့ပေးပါဆိုကိုယ့်အမင်းရှင်းပါပဲသမင်းလေးကိုတန်တန်နေကောင်းကောင်းနေချက်ကျွေးပြီးဆူတောင်းသားမှာအကောင်းဆုံးပဲဟုတ်တယ်မို့လားဒီဝါနမိနဲ့တွေ့လာလေတိကိသံဒီဖေမယအောင်ဆေးကိုရေးပေးတတ်ပါပေ ခေကူတယ်ဆိုတာယောဂပြောက်အောင်ခုတာမဟုတ်ဘူးလားအခုဆင်းရဲတဲ့ယောဂတွေမဆုံးဘူးလားအောင်မလီနတ်တွေကကုပေးလိုက်မယ်အမင်းနဲ့ဖေတာလုတ်ကျွေးဟုတ်လားဣဒေဝနပဇန္တတိပစ္ဆာတကေပမောတတိဣဒါဟောရိပြေသောပါလောကလူဘဝမှာနေနေတဲ့အချိန်မှလည်းပဲပန္တိတော်ကြောင်းကျိုးသိမြင်ပညာရှင်ဖြစ်တဲ့သူတော်စင်တွေက ပဇန္တတိလိမ္မာလိုက်တဲ့သားလေးတွေသမီးလိုက်တွေတော်လိုက်တဲ့သားလေးတွေသမီးလိုက်တွေကျမ်းမာကြပါစေချမ်းသာကြပါစေအထက်တန်းကြတဲ့ဘဝကိုရကြပါစေလို့ပညာရှိတွေကလည်းချီးမွမ်းကြပါတယ်တဲ့ပြိတ္တရဲ့ပညာရှိတွေကလူမိုက်တွေချီးမွမ်းတာမလိုရင်လည်းပညာရှိချီးမွမ်းတာတယောက်ရရင်တော်ပြီဟုတ်လားလူမိုက်တရားချီးမွမ်းတာမပြောနဲ့သူတော်ကောင်းတယောက်ချီးမွမ်းရင်ပြောစရာမကောင်းဘူးလား အခုဒီကိုယ်တော်လေးသံဃာပရိသတ်အလယ်မှာမြတ်စွာဘုရားကကြောတော်ကိုလက်တော်လေးပုတ်ပြီးတော့သာဓုအခေါ်ခံရတာဘလောက်အားကြောက်ကောင်းလဲဟုတ်တယ်မို့လားဟောဒီဘဝကပိဿာဓမ္မသောလောကနောက်ဘဝရောက်ပြန်တော့လည်းပဲပမောတတိနတ်ပြေချောင်းရွာဇမမကျွင်းခပ်ပင်အောသောလုံးစုံသောကောင်းမြတ်သောသူဂတိဘုံဘဝသောဝမ်းမြောက်ဝမ်းသာဖြစ်ရပါပေ၏ဟော သေးသွားရင်လည်းပဲတဲ့နတ်ပြည်ဗြဟ္မာပြည်ဆုမတောင်းနဲ့ရောက်ပြီးသားပဲဟုတ်လားလူဖြစ်ရင်ဖြစ်မယ်နတ်ပြည်ရင်ဖြစ်မယ်ဗြဟ္မာဖြစ်ရင်ဖြစ်မယ်ငရဲတိရိစ္ဆာန်ပြည်သာသူရကင်းဘယ်တော့မှမရောက်နိုင်တော့ပါဘူးတဲ့ဒါကြောင့်အပေပိတ်ခြင်းနဲ့ဆိုရင်လည်းပဲမိဘနှစ်ပါးကိုလုံကျွေးပါဘဝချမ်းသာကိုလိုချင်နေဆိုရင်လည်းမိဘနှစ်ပါးကိုပဲလုံကျွေးပါတမနောမှာအစင်းမြင့်တဲ့ချမ
ပါတိလောဘုရားအစရှိသောသူတော်ကောင်းသူမြတ်လောင်းတို့ကကောင်းပါပြီစွာကောင်းပြီစွာတော်ပါပြီစွာတော်ပြီစွာလေးမလိုက်တဲ့သာကောင်းလေးမသမီးရဏလေးရည်လို့ပဇာဇာတိကောင်းစွာမသွေးချီးမွမ်းကြပါပေကုန်၏ပစ္စာဒီဘဝကသိဆုံးလို့နောက်ဘဝရောက်ကြပြန်လို့လေပမောတတိတပြေချောင်းရွာပြမမကျွင်း ခပ်ပြောသောလုံးစုံသောကောင်းမြတ်သောဘုံဘဝကုန်ဌာနသော
Kau swamadvi yavyavavirodhati. Tidana vadani miyasavya tuna tamasa tidana hojaya songchengana. So am you am ye abhyen chensha mashire khori haneti. Toda padi phali toda padi phunai. Padi thai kao swamadvi tige vavidodhati. ปริตัยเตยสงฆ์ก็ปรโลลีเปเช่นยောက်ตัวไปเลยทีคุณน่ะบวชปารมีนุเกวีเมอกุเมตตวาพะยาชื่อมานาจายะชุปวาไล่ตาซ้อๆก็ปารมีกุโตรีน่ะป้องสัดไล่တော့ตอดาบายก็ผิดไม่ตัวมุล่ะแกปริตัยโกโรลีก้องโจยะตัวล่ะสูโจยะตัวล่ะทีแล้วมีบะ 2 ကျောင်းရှိတော့အကျိုးပေါ်ကိုချမ်းသာတော်မိဘနှမယုံချမ်းသာပါလားအဲ့ဒါပဲဒါကြောင့်အာလောကဒုရကရမှာပေါင်းသူတော်ကောင်းတွေကိုဒီကနေ့ဟောကြားလိုက်တဲ့တရားဤကုန်းတက်လို့ရလိုက်ပါပြီเนาะမိဘနှစ်ပါးရဲ့မျှော်လင့်ချက်၅ပါးကိုကြည်အောင်ဆက်နိုင်ပါစေမိဘနှစ်ပါးနှလုံးသားမှာသီလသမာဓိသဒ္ဓါသီလစာကပညာတရားတွေကြည်အောင်ကျေးဇူးဆက်လို့ပေးနိုင်ပါစေ အရှင်သာရိပုတ္တရာဘုရားရှင်တို့ကဲ့သို့ဓမ္မနဲ့ကျေးဇူးဆက်နိုင်ပါစေဒီကိုယ်တော်လေးကဲ့သို့မိဘနှစ်ပါးကိုဆွမ်းခံကြွေးပြီးတော့လှုပ်ကြွေးရင်းနဲ့ကျေးဇူးဆက်နိုင်ကြပါစေကျေးဇူးဆက်နိုင်ကြကုန်သည်ဖြစ်၍ဟောဒီကိုယ်တော်လေးဘဝချမ်းသာသန္တရာချမ်းသာရသွားသလိုပဲအာလောကဒုရကရမှာပေါင်းသူတော်ကောင်းတို့လည်းပဲ အသင်္တမြင်တဲ့ဘဝအထက်တောင်ကြတဲ့ဘဝမှာမြင်တဲ့ဘဝလာကြကုန်၍ကောင်းစွာမသွေးဝမ်းမြောက်နိုင်ရပါစေကုန်သတည်းတေတံသုဒ္ဓဗုဒ္ဓေနသုနေတဝါဓမ္မသီသနံ အဘိနန္ဒနာစိတ်တိနာသာဓုသာဓုတိပါသထာသာရဟောတရားလာလာကြပါတယ်များရကရမပေါင်းသူတော်ကောင်းတို့ဒုံမီသိသူတော်ကောင်းအပေါင်းတို့သည်သုတ္တဗုဒ္ဓနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓတအပြာပြာကိုပေးစွမ်းတော်မူသောဖရာရှင်ကိုယ်တော်မြတ်ကြီး၏ သန္တိကံအထံတော်မှာဒေတိတံတဖြင့်ခံငါဟောကြအပ်သောဣမံဓမ္မသေသနံအမွေခံထိုက်တဲ့သာသမိတွေဖြစ်ပေါ်ရန်ရည်သံဟောကြအပ်သောအမွေခံထိုက်သူဖြစ်ပါစေအပြည့်ပေးလိုက်တဲ့ဣတရားသေသနာတော်မြတ်ကိုသူနိဒဝါကောင်းစွာယုတိအချိန်ပြည့်ပြီးတော့နာကြကြည်ကြကုန်သည်ဖြစ်၍ အဘိနန္ဒနာစေတနာအလိုနှစ်သက်ရှင်သာဝံမြောက်ဝန္တာအပိတိချာကြကုန်လျက်အဘိနန္ဒနာစေတနာဟောဒီကိုယ်တော်ကြီးကြောင်းသလိုလိုနောက်သလိုလိုနဲ့အောင်မလေးတရားကိုတကယ်သုံးနာရင်မိပါးကြီးတော်ဟောလိုက်တဲ့တော့ကာလမိရင်မမိမဲ့အင်းမြန်နောက်ကြရင်တော့ကိုယ်တော်ကြီးအင်းရောင်းရင်မေတ္တာပို့လိုက်အောင်မယ်ရင်လို့ စေတ္တမတရားတကယ်ရှိသွားလို့ကြည်ခဲလို့များအပွားစီဖြစ်နေမယ်ဆိုရင်ပရိသတ်အဖြစ်တော်တင်တာကိုတော့ပုထုဇဉ်သဘာဝမှုပါမှမပြောလိုပါဘူးပြန်ပြီးတော့လဲစဉ်းစားကြည့်ပါဦးဟောဒီကိုယ်တော်ကိုယ်နဲ့သားတွေကသင်္ကန်းဝတ်လာတာလူယိုကြီးမှဖျားဆူရစေရဲ့အဖြစ်ပါ ကျုပ်အတွက်သာသမီနဲ့မရှိပါဘူးမြေနဲ့မရှိပါဘူးခမရတို့သာသမီတွေနဲ့မိဘတွေကြားမှာကြီးရာပြေချောင်းကုသိုလ်ကောင်းတွေတို့ပါအောင်တမေအပင်မှခံပြီးတော့ဒေသတစ်ချုပ်တုံနဲ့ဟောရပါပါဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ကြီးကြီးနဲ့နဲ့ကြီးကြီးလင်းလင်းဝမ်းမြောက်ဝမ်းသာပီတိတွေဖြာကြကုန်လျက် သာဓုသာဓုတိသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တံကိုပါသထသုံးရင်သုံးဝါနှုတ်
ကောင်းစွာမသွေကျွေးလိုက်ကြလေကုန်ရသည်။